Hello everyone, Karina အခုကတော့မော်လမြိုင်ကနေပြီးတော့ဖန်အံကိုသွားဖို့ပေါ့နော်။လိုင်းကစီလာတာပဲဖြစ်ပါတယ်။ဇွဲကမင်းတောင်သွားတက်လို့ပေါ့နော်။ဒီနာကတောင်ပေါ်မှာညအိမ်နေပေါ့နော်။ဖန်ကနေမော်လမြိုင်ကိုကားကကတော့သူက4000ပဲပေးရတယ်ပေါ့နော်။ကားစီးကြချိန်ကတော့တနာရီကျော်လောက်ပဲရှိပါတယ်။ခုကတော့ကားပေါ်ဆင်းပြီးတော့ဖန်ရောက်ပါပြီ။တငယ်ချင်းအိမ်မှာနေလေဒီကိမတက်ခင်ခဏသွားနားမယ်ပေါ့နော်ဟိုဒီမှာသူ့အိမ်ရောက်ပြီအပြင်နဲ့အော်လာဝေဇာထွရောက်ပြီတငယ်ချင်းဘာသာချိလဲမစီတော့သူအခုကတော့ခရီးနာတို့တောင်တက်ဖို့သွားနေပြီပေါ့နော်တငယ်ချင်းကတော့အဲတောင်ကြီးချိလိုက်ပို့ပေးရမယ်ဖြစ်ပါတယ်ခရီးနာတို့ကတော့ဇွဲကမင်းတောင်ကိုဒီလုံမြူဦးရဲ့ဗတ်ချံကနေတက်มาပဲဖြစ်ပါတယ်။တခါမှပေါ့နော်ဒီတောင်ပေါ်မှာညမအိပ်ဘူးတဲ့အတွက်ကြောင့်မလို့ခရီးနာတို့ကတော့လောဝအိုက်ဆိုင်ရှင်။ခရီးနာတို့တောင်ချေဆောက်ရောက်တဲ့ချိန်ကတော့2နာရီကျော်ပဲရှိပါသေးရေပေါ့နော်။စနေနေ့မို့လားတော့မသိဘူးပေါ့နော်။တောင်တက်ပြန်ဆင်းလာတဲ့လူတွေတော်လေးများတာကိုတွေ့ခဲ့ရပါတယ်။ခရီးနာတို့တက်တဲ့ချိန်ကတော့နည်းနည်းနေပူရေပေါ့နော်။အဓိကတော့ခရီးနာကဒီဇွဲကမင်းတောင်ပေါ်ကနေပြီးတော့ပေါ့နော်ညနေခင်းဆန်းဆက်ပေါ့နော်လီဝင်ချိန်ကိုကြည့်ချင်တဲ့အတွက်ကြောင့်မလို့ဒီချိန်တက်ဖို့ရွေးချယ်လိုက်ရတာပဲဖြစ်ပါတယ်ခရီးနာတို့ကတော့ဒီတောင်ပေါ်ကလမ်းပြခွေးလေးတွေအတွက်ပေါ့နော်တခါတည်းကမှပါမုတ်လေးတွေဝယ်ပြီးတော့တည်သွားပါတယ်အကယ်လို့ဇွဲကမင်းတက်မဲ့သူဆိုလို့ရှိရင်လည်းဒီလမ်းပြခွေးလေးတွေကြည့်ဖို့အတွက်ပေါ့နော်ပါမုတ်လေးတွေတည်သွားကြပါလို့ညီနာတို့ပြောချင်ပါတယ်ရှင ခရီးနာတို့တငယ်ချင်းတွေလမ်းမှာတပုံညိုင်လိုက်နားလိုက်နေပေါ့နော်ဒါပေမဲ့လည်းတောင်ပေါ်ကိုညနေခင်းညဝင်ချိန်အမီလေးရောက်ရှိသွားပါတယ်ပြီးတော့ကြည့်လိုက်ကြပါဦးရှင်တောင်ပေါ်ရောက်တာနဲ့ခရီးနာတို့တငယ်ချင်းတွေပေါ့နော်ခြေလက်တန့်စီပြီးတော့တက်လို့ထမင်းဆိုင်မှာပေါ့နော်ထမင်းဆိုင်မှာပိတ်ခင်လေးအမီပေါ့နော်အပြေးလေးထမင်းသွားစားကြပါတယ်ဘိုက်စားလို့လာတော့မသိဘူးပေါ့နော်သူ့စီကတက်လို့ထမင်းလေးကတော်လေးကိုစားကောက်ပါတယ်ဈေးလေးကတော့နည်းနည်းလေးလို့ကြည့်ရပေါ့နော်ခရီးနာတို့ထမင်းစားပြီးရနဲ့ဒီရေမိုးချိုးပေါ့နော်အထုပ်တွေနေရာချပြီးရောကော်ဖီတောက်တာတွေဒီခေါက်ဆဲပြုတ်ပြုတ်တာလေးလုပ်ကြရပေါ့နော်ဖျားရင်ပြင်ငါနေပြီးရောပေါ့နော်ညအလောက်လေးတောင်ပေါ်မှာညအိပ်ဖို့အဆောင်ကြီးကတော့အများကြီးရှိရပေါ့နော်ပြီးတော့ကော်စိုးကြီးဆောင်နေလည်းရှိရပေါ့နော်ခင်ဗျားတို့ကကိုပတ်တာကိုပြေးပါပါရဲ့
အခုကတော့မနက်6နာရီကြာကြာပေါ့နော်ခင်ဗျားတို့စူစောထပြီးတော့ဒီမျက်နှာတက်ကိုလည်းတင်ဆက်ပြရနဲ့ဖျားဆုံးကပ်ဖို့လုပ်ကြတယ်ပေါ့နော်ဒါမျိုးဆုံးကပ်တာအောင်မှသူကတပွဲဦးမှာစုံပါတယ်ပေါ့နော်3000ပဲပေးရပါတယ်ရောက်တဲ့ခါကျလို့ရှိရင်ဖျားဆုံးကပ်ခဲ့ဖို့လည်းမမေ့နဲ့နော်ဖျားဆုံးခတ်ပြရနဲ့ခရီနာတို့မနက်စောစောပြန်ဆင်းလို့ရအောင်မနက်စာစားကြရပေါ့နော်သူစီမှာရတဲ့စီထမီလေးကတော်တော်လေးစားကောင်းတယ်ပေါ့နော်မိနာကလေသူစီကဒီအသားထုပေါ့နော်တက်လို့အသားထုလေးစားရတာအရင်ကမှကြိုက်ပါတယ်မနက်စာစားပြရနဲ့ခရီနာတို့တငယ်ချင်းလေးပေါ့နော်တောင်ပေါ်ကနေမြင်ရတဲ့မနက်ခင်ဖြူလေးကိုတခြားလေးကြည့်ပြကြရပေါ့နော်အဲသူတပြေတော့နေထွက်တာပေါ့နော်ပြရနဲ့ခရီနာတို့စောစောပြန်ဆင်းလို့လုပ်ကြပါတယ်တောင်မောင်းအနေနဲ့ရတဲ့မနက်ခင်းတွေထွက်ချင်ရတဲ့အတော်လေးကိုလှပါတယ်မပြန်ခင်ခရီနာကတော့အလှငွေလေးထည့်ခဲ့ရပေါ့နော်တောင်မောင်းရောက်တဲ့ခါကျလို့ရှိရင်လည်းဒီအလှငွေလေးထည့်ဖို့မိခင်ကြတယ်နော်ကိုကတော့ခရီနာတို့တောင်ပေါ်ကနေပြန်စင်းနေပါပြီတောင်မောင်ကနေပြန်ဆင်းတဲ့လမ်းလေးမှာခရီနာကဒီနားလေးကိုအရန်သဘောကျပါတယ်ဒီအစွန်ကနေပြီးတော့ဟိုးအောက်ဘက်လျှောက်ကနေပြန်မြင်ရတဲ့ဖြူပေါ့နော်ဒီနားလေးမှာခရီနာတပ်ပုံလေးလည်းတခြားလေးရက်ခဲ့ပါတယ်အပြင်ကတော့ထုံးစံတိုင်းအတက်နဲ့မတူဘဲနဲ့ပေါ့နော်လုံးဝတတောက်တတပါပဲခရီနာတို့ပြန်ဆင်းတဲ့နေ့ကဒီနေ့နဲ့ခင်လို့ရတော့မသိဘူးပေါ့နော်တောင်လာတက်ကြရဲ့သူအရန်ကိုမပြပါဘူးခရီနာကတော့နောက်ချိန်ရတဲ့ခါကျလို့ရှိရင်ပေါ့နော်ဂျားရက်ကူမအဲ့ဒီလိုမျိုးတောင်ပေါ်ညအဲ့ဘုတစ်ခါတော့ပြန်ပြီးတော့လာဖြစ်ပါအောင်လေလို့ခုတော့ခရီနာတို့တငယ်ချင်းတွေပေါ့နော်တအောက်ကိုပြန်ရောက်ပြီးဖြစ်ပါတယ်အခုခရီနာ blog လေးကြည့်ပြီးပေါ့နော်တငယ်ချင်းတွေတူတူဒါမျိုးပုံစံလေးတွားကြည့်ကြပါလို့ဒီ blog လေးကတော့ဒီလောက်ပါပဲနောက်ထပ် blog တွေကြလို့ရှိရင်ခရီနာတွေတူတူပြန်တွေ့ကြမယ်နော်အားလုံးပဲတတပါရှင်